Conspiracy theories ဒီပါထွက်လာခဲ့ပါတယ်။တချို့တွေကဘစ်ကွိုင်းတွေကတကမ္ဘာလုံးကိုလွှမ်းမိုးထားတဲ့အမေရိကရဲ့ဒေါ်လာငွေကြီးစနစ်ကိုရှင်ပြိုင်နိုင်ဖို့အတွက်ရုရှားတွေကတည်ငြိမ်ခဲ့တယ်ဆိုပြီးအမြင်အမျိုးမျိုးလဲထွက်လာခဲ့တယ်။ဒီထဲမှာဖန်စီဖြစ်ဖို့အကောင်းဆုံးနဲ့စိတ်ဝင်စားဖို့အကောင်းဆုံးနောက်ထပ် theory တခုကလာပေးသွားတယ်ဆိုတဲ့ conspiracy theories တွေပါထွက်လာခဲ့ပါတယ်။တချို့တွေကဘစ်ကွိုင်းကိုဒီထွန်းတဲ့သူကအီလွန်မတ်စ်တချို့ကျတော့လဲဇူကာဘတ်မဟုတ်ဘူး။ဘစ်ကွိုင်းတွေကတကမ္ဘာလုံးကိုလွှမ်းမိုးထားတဲ့အမေရိကရဲ့ဒေါ်လာငွေကြီးစနစ်ကိုရှင်ပြိုင်နိုင်ဖို့အတွက်ရုရှားတွေကတည်ငြိမ်ခဲ့တယ်ဆိုပြီးအမြင်အမျိုးမျိုးလဲထွက်လာခဲ့တယ်။ဒီထဲမှာဖန်စီဖြစ်ဖို့အကောင်းဆုံးနဲ
address တွေရဲ့ပိုင်ရှင်ကဘယ်သူဆိုတာသိဖို့လုံးဝနှိပါခက်ခဲပါတယ်။ဒါကြောင့်မဲဒီလိုအဆင့်တန်းအရန်မြင့်တဲ့နှီးပညာကကျွန်တော်တို့လူအဖွဲ့အစည်းကလက်ရှိချိန်မှာဖန်တီးထားတာမဖြစ်နိုင်ဘူး။တခြားကဘာကလာပေးသွားတာဖြစ်လိမ့်မယ်ဆိုတာမျိုးအထိပြောလာကြတာပါ။ဘေးခွိုင်နဲ့ပတ်သက်ပြီးကျွန်တော်တို့အခုချိန်မှာသိထားရတဲ့လောက်ကဘေးခွိုင်နဲ့ကိုစတိုရှိနာကာမိုတိုဆိုတဲ့သူကတီထွင်ခဲ့တယ်။သူကဒီဘလော့ချိန်ပုံကနေပဲကျွန်တော်တို့စီကိုလျှို့ဝှက်စာတူလေးတွေလည်းပို့တတ်ပါသေးတယ်။တချို့ကလည်းစတိုရှိနာကာမိုတိုဆိုတာဂျပန်ကအသက်ကြီးကြီး programming သမားတစ်ယောက်။ချို့ကြောက်လည်းသူပို့တဲ့ဒီအင်္ဂလိပ်စာအသုံးနှုန်းတွေကိုကြည့်ပြီးတော့ဒါကဂျပန်နာမည်သုံးထားတဲ့ UK ကအဖွဲ့အစည်းတစ်ခုစတဲ့အမည်အနေနဲ့ပဲမှန်းဆနိုင်ပါသေးတယ်။ဒီနေ့ဒီချိန်ထိစတိုရှိနာကာမိုတိုလို့အထင်ခံရတဲ့သူတွေကိုကိုကိုစတိုရှိနာကာမိုတိုပါဆိုပြီးထွက်လာတဲ့သူတွေလည်းအများကြီးမှအများကြီးပါပဲ။ဒါပေမဲ့ဘသူမှအမှန်မဟုတ်ခဲ့ပါဘူး။တခုရှိတာကလက်ရှိ Bitcoin run နေတဲ့အရေးအတွက်ရာဒီ founder Bitcoin ကိုတီထွင်ခဲ့တဲ့သူမှာ Bitcoin ပေါင်းအနည်းဆုံး9,300နေ2,000အထိသူ့စီမှာရှိနေပါတယ်။ဆိုတော့ဒီပမာဏကလက်ရှိ Bitcoin တစ်ခွင်ဒေါ်လာ2,000နဲ့ပဲတွက်ရင်တော့သူ့စီမှာ billion 40ရှိနေတာပါ။ပြီးခဲ့တဲ့ November က Bitcoin တစ်ခွင်အများဆုံးဈေးဒေါ်လာ9,000အထိဖြစ်ခဲ့တယ်။အဲ့ဒီအချိန်မှာသူ့ရဲ့ network သူ့ရဲ့ပိုင်ဆိုင်မှုကလက်ရှိကမ္ဘာအဆင့်12မှာရှိနေတဲ့ဒီ Microsoft ရဲ့Steve Ball မှာထပ်တာမှာသူကပိုပြီးချမ်းသာပါသေးတယ်ဆိုတော့ကျွန်တော်တို့ကဘာပေါ်မှာပျောက်ဆုံးနေတဲ့ကဘာအချမ်းဆောင်သတိတယောက်ရှိနေပါသေးတယ်သူကတော့ Satoshi Nakamoto ပါ